လုံးမိုင်းမင်္ဂလာပါရှင် Daily Square Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ခုတင်ဆက်ပေးသွားမယ့်သတင်းကြောင်းအရာကတော့စစ်ကောင်စီတပ်မတော်တန်းမြင့်လေခြင်းအကြောင်းပါဘုံမူဂျီတူကထိုင်းနိုင်ငံဘန်ကောက်မြို့ရှိလူဝင်မှုကြီးကြပ်ရေးရုံးတွင်ငွေကြေးအကောင်ချာများသည့်အခွင့်ထူးခံဗီဇာလာလုပ်ဆိုတဲ့အကြောင်းအရာနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အကြမ်းဖက်စစ်ကောင်စီတပ်မတော်တန်းမြင့်လေခြင်းအကြောင်းပါဘုံမူဂျီတူထိုင်းနိုင်ငံဘန်ကောက်ရှိလူဝင်မှုကြီးကြပ်ရေးတွင်ငွေကြေးကောင်ချများသည့်အခွင့်အထူးခံဗီဇာလာလုပ်နေကြောင်းယနေ့ထိုင်းလူဝင်မှုကြီးကြပ်ရေးဌာနတွင်ရောက်ရှိနေသည့်မြန်မာလူမျိုးတချို့ကအတည်ပြုပြောဆိုသည့်ယနေ့ထိုင်းနိုင်ငံဘန်ကောက်မြို့ထိုင်း Immigration Division 1တွင်တပ်မတော်တန်းမြင့်လေ့ကျင့်ရေးကြောင်းပခုံးတစိမ့်ဖြင့်ဗိုလ်မှူးကြီးရာထူးအပွင့်ခန့်အပြည့်အစုံပါသော uniform ဆောင်ဝတ်ဆင်ထားသည့်စစ်တပ်အရာရှိကြီးတို့အခွင့်အထူးခံဗီဇာလာရောက်လုပ်နေကြောင်းစစ်ကောင်စီတမထိပ်ပိုင်းကောင်းဆောင်ပိုင်းမိသားစုဝင်များဆွေမျိုးများကထိုင်းနိုင်ငံသို့အချိန်မရွေးဝင်ထွက်နိုင်သောအခွင့်အထူးခံဗီဇာများလုပ်နေကြကြောင်းသိရှိရသည်ဒီနေ့ထိုင်းလောကကမှာတွေ့တဲ့အဲ့ဒီဗိုလ်မှူးကြီးကတော့စစ်တမ်းရုံကထဲနေဗိုလ်မှူးကြီးလက်ထက်မှာနိုင်ငံကူးလက်မှတ်အရာတရားဝင်လာတာသူတို့နဲ့ပတ်သက်တဲ့အတိုင်းဝိုင်းတယောက်ယောက်အတွက်ဗီဇာလိုက်လို့လိုက်ဝယ်ပေးတာမျိုးထဲနေဆက်ကဆဘကအခြေအနေမကောင်းတဲ့အခါကျတော့ငွေကြေးတက်နိုင်တဲ့သူတွေစစ်တပ်အတိုင်းဝိုင်းတွေစစ်တပ်နဲ့ပတ်သက်ပြီးစီးပွားရေးသမားတွေအခွင့်ထူးခံဗီဇာတွေဝယ်ပြီးပြောင်းနေကြပြီဟုထိုင်းနိုင်ငံတွင်ဗီဇာဝန်ဆောင်မှုပေးနေတဲ့မြန်မာအေဂျင့်တူကပြောပါတယ်ထိုင်းနိုင်ငံတွင်ငွေကြေးချမ်းသာသူများကိုအထူးအခွင့်အရေးနေထိုင်ဝင်ပြုသည့်အခွင့်ထူးခံဗီဇာများခွင့်ပြုပေးပြီးငွေကြေးပေးနိုင်မှုပုံမူတည်၍ထိုင်းနိုင်ငံတွင်အကန့်အသတ်မရှိ9နှစ်ဆက်နှင့်15နှစ်နှစ်20ရေရှည်နေထိုင်ဝင်ပြုကြောင်း9နှစ်သက်တမ်းအခွင့်ထူးခံဗီဇာသည်ထိုင်းဘက်6သိန်းကုန်ကြပြီး10နှစ်သက်တမ်းအခွင့်ထူးခံဗီဇာမှာထိုင်းဘက်1.5သန်း15နှစ်သက်တမ်းအခွင့်ထူးခံဗီဇာမှာထိုင်းဘက်1.5သန်း20ထက်တက်တန်းခွင့်ထူခံဗီဇာမှာထိုင်းဘက်၅တန်းပေးရကြောင်းသိရှိရသည်ဆလပီစေတုတ်ဒရာမျိုးရှိပါကာစာ20ရော့ကတ်တုံးဖြင့်ပြက်ခတ်ခံရပြီးနောက်ခန်းစစ်ပုံစံဖြင့်စက်ယုံပဝင်းခြင်းကိုခင်းလှန်နေဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်မကွေတိုင်းစေတုတ်ဒရာမျိုးရှိအမှတ်20ကာကွယ်ပစ္စည်းစက်ယုံကပ္ပစာ20ကိုတော်လိုင်းတပ်ဖွဲ့များကရော့ကတ်တုံးဖြင့်ပြက်ခတ်တိုက်ခိုက်ခဲ့ပြီးနောက်လက်ရှိတွင်စစ်ကောင်စီဘက်ကခန်းစစ်ပုံစံပြင်၍စက်ယုံပဝင်းခြင်းကိုကင်းလှည့်နေကြောင်းသိရသည်ရင်းအမှတ်20ကောက်ခွေရေးပစ္စည်းစက်ယုံကိုပြီးခဲ့သည့်နိုဝင်ဘာလ30ရက်ည7:15မိနစ်ခန့်က Rocket Dome MH-60R Rocket အလုံး20ဖြင့်လူထုတော်လှန်ရေးမဟာမိတ်အင်အားစု PRA မကွေနယ် Zap Fighter ပျောက်ကြားတပ်ဖွဲ့တို့မှပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရသည်ထို့သော Rocket Dome ဖြင့်ပြက်ခတ်တိုက်ခိုက်မှုကြောင့်စက်ယုံဝင်နေစက်ယုံအဆောက်အုံများအတွင်သို့ကြားရောက်ပေါက်ကွဲခဲ့ပြီးရန်သူလောင်ယုံမီးလောင်ခဲ့တော့လဲစစ်ကောင်စီအားသတင်းဖုံးပြထားသောကြောင့်လက်ရှိချိန်ထိထိခိုက်ဒေဆုံးမှုများအားမသိရှိရသေးကြောင်း PRA မကွေစစ်ဦးစီးချုပ်နောင်သူရိန်ကပြောသည်ပြစ်ခတ်ပြီးနိုင်ဝက်လောက်ကြမှာစက်ယုံဝင်တဲ့ကနေကားတစီးထွက်သွားတာမျိုးတော့ရှိရယ်မီးလောင်တာကညကလေးကနေမနေ့ထီလောင်တာလို့သတင်းရတော့အတော်ပြင်းထန်တဲ့ပုံပဲအသေးစိတ်ချက်လက်ကတော့ကျွန်တော်တို့လည်းမသိရသေးပါဘူးဟု၎င်းကဆိုသည်ထိုရော့ကတ်တုံးMH-60R rocket များကို၎င်းတို့ကိုယ်တိုင်ထုတ်လုပ်ခြင်းဖြစ်ပြီးယခုထပ်ပုံပေါ်ဆင်းမြင်၍ထိရောက်သည့်စစ်စင်ရေးမျိုးကိုဆောင်ရွက်နိုင်တော့လေငွေကြေးအခက်အခဲရှိသောကြောင့် PRA မကွေးထံမှသိရသည်အဆိုပါကပ္ပစာ20ကိုစေတုဒ္ဓရာမျိုးနောက်ဖက်ကီလိုမီတာ20ခန့်တွင်2000ခုနှစ်ကတိဆောက်ခဲ့ပြီးဆက်နှစ်အကြာ2012ခုနှစ်၌တရုတ်နိုင်ငံမှပညာရှင်များနဲ့အတူဆက်လက်နဲ့ပစ္စည်းများစတင်စမ်းသပ်ထုတ်လုပ်ခဲ့ကြောင်းသိရှိရသည်လက်ရှိအခြေအနေကတော့ခန်းစစ်ပုံစံပြင်ထားပြီးစက်ယုံဝင်ခြင်းကိုကင်းလှည့်တာမျိုးလုပ်တယ်။ဒီဇင်ဘာလ1ရက်ညကဆိုလက်နက်ကြီးအလုံး20ကျော်နဲ့စက်ယုံဝင်ခြင်းမျိုးပတ်ဝင်ခြင်းမှာတနက်ပြစ်ဖောက်တာတွေရှိရယ်ပြည်သူကိုရန်ပြူတာမျိုးတွေကအရင်ကတည်းကရှိခဲ့ပါတယ်။ရရွာတွေကိုချိန်ချောက်တာတရေမှားဖြန့်တာမျိုးတွေရှိတယ်ဟု PRA မကွေးစစ်ဦးစီးချုပ်နောင်သူရင်းကပြောသည်။ထို့အပြင်ကပ္ပစာ20သည်ရခိုင်ကတည်းကလျှို့ဝှက် project များလုပ်တည်ဆိုခြင်းကြောင့်နာမည်ကြီးခဲ့သည့်စက်ယုံတရုံဖြစ်သလိုဆိုးရဆက်ဆက်စစ်တပ်ထိပ်ပိုင်းကောင်းဆောင်များလည်းလာရောက်ကြပြီးစက်ယုံတွင်၌မြေအုပ်ဥမေလှိုင်ကောင်းများတူထားကြောင်း PRA မကွေးထံမှသိရသည်စက်ယုံ၏ area သည်ဧက5000ကျော်ကျယ်ဝင်ပြီးစေတုဒ္ဓရာမြို့မှရခိုင်ပြည်နယ်အမ်းမြို့အထိပါဝင်ကလေယာဉ်ဖြင့်ဆက်မြောက်ဟုခေါ်သော 95mm anti-aircraft cannon နှင့် 35mm anti-aircraft cannon တို့အပြင်လက်နက်ကြီးများထုတ်လုပ်လျက်ရှိကြောင်းသိရသည်ရင်လက်နက်များအတွက်ကြီးစံများကိုမူတောင်တွင်းကြီးမြို့နယ်ရှိကပ္ပစာစက်ကုံမှထုတ်လုပ်ပေးပြီးလက်ရှိတွင်ကပ္ပစာ20ကိုအရာရှိစစ်သည့်အမျိုးသမီးဝန်ထမ်း400ကျော်ဖြင့်လဲပတ်နေဆဲဖြစ်ကြောင်းကပ္ပစာစက်ယုံများ၌
ဒီအတန်းကြာတာဝန်ထမ်းဆောင်ခဲ့ပူသောစီရီယံဘိုဂျီစေယောကပြောသည်ဆေးရနာသိမ်းပြီးနောက်ပိုင်းစေတုဒရာမျိုးရှိပြည်သူများကိုအစိုးရကဖိနှိပ်ခဲ့သောကပ္ပဆာ၂၀သည်ပြီးခဲ့သည့်တပတ်ခန့်ကလည်းငပ်ဖဲစေတုဒရာလမ်းကြောင်းတစ်လျှောက်ရှိကြေးရွာမျိုးကိုရောက်မှွေနောက်ချင်းတိုင်အင်ကိုမိမြဆိုကငွေကြေးကောက်ခံခြင်းအယတမျိုးကိုဖမ်းဆီးခြင်းနဲ့ဖုန်းများတင်စီခြင်းစသည်တို့ကိုလုံဆောင်ခဲ့
သိမ်းပါဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။ရှမ်းမြောက်ကိုကန်ဒေတာလောက်ကမြို့နီးရှိစကောင်စီယာယီတပ်စခန်း၅ခုကိုထပ်မံ၍တိုက်ခိုက်သိမ်းပိုင်နိုင်တဲ့အကြောင်းသိရှိရသည့်ယနေ့ဒီဇင်ဘာလ3ရက်နေ့နနက်10:00နာရီခွဲအချိန်ကတွင်တုံရှင်တုံချင်းအပြင်ဘက်မဟိုင်းတောင်တွင်ယာယီတပ်ဆွဲထားသည့်စစ်ကောင်စီတပ်စခန်းကို MNDA တပ်ဖွဲ့မှထိုးစစ်ဆင်တိုက်ခိုက်ခဲ့ရာတနားရီကျော်ကြာတွင်တိုက်ပိုက်ရရှိခဲ့ခြင်းဖြစ်ကြောင်းထုတ်ပြန်ထားသည်။ထို့ပြင်တိုင်းတောင်ချင်း၌တပ်ဆွဲထားသောစစ်ကောင်စီတပ်စခန်း3ခုကိုလည်းတိုက်ခိုက်ခဲ့ရာ 17:16 မိနစ်ခန့်တွင်တိုက်ပိုက်ရရှိခဲ့ပြီးတုံရှမ်းဒေသလောက်ရှူကုန်းရွာအနောက်တောင်တန်းတွင်တပ်ဆွဲထားသည့်ခလာယာ929တရင်စခန်းကို MNDA မှထိုးစစ်ဆင်တိုက်ခိုက်ခဲ့ရာရင်းတပ်စခန်းမှတပ်သား10ဦးသေဆုံးကလက်နက်ချို့ရရှိခဲ့ကြောင်းသိရှိရသည်။ယခုတိုက်ပွဲများသည့်လောက်ကံမြို့အတွင်း၌ဖြစ်ပွားခြင်းမရှိဘဲမြို့အနီးအနား၌ဖြစ်ပွားခြင်းဖြစ်ကာ၎င်းတို့၏စစ်ဆင်ရေးပထမဆင်ကိုပြီးဆုံးရန်မြို့တစ်မြို့သာကြံတော်ကြောင်း MNDA မှစည်ရေးတရင်မြကပြောသည်။ကြေညာခဲ့သလိုတနင်္ဂနွေလုံးတိုင်းတာနယ်ဖော်ဆောင်သွားမှာပါစစ်ကောင်စီအမြင့်ဖြတ်ချေမုံရေးကိုပူးပေါင်းပါဝင်သွားမှာပါဟု MNDA စည်ရေးတရင်မြက ARD Times ကိုပြောသည်။ကိုကန်တမတော် MNDA တပ်ဖွဲ့သည်ပြီးခဲ့သည့်နိုဝင်ဘာလ18ရက်နေ့ကလောက်ကိုင်းမြို့ရှိအယက်သားပြည်သူများကိုစစ်ကောင်စီတပ်စခန်းများနဲ့ဝေးရာတွင်နေထိုင်ကြရန်တတိပေးချက်ထုတ်ပြန်ခဲ့ပြီးနောက်နိုဝင်ဘာလ25ရက်နေ့တွင်ကိုကန်တို့၏အိမ်ပြန်တိုက်ပွဲဖြစ်လာမဲ့လောက်ကိုင်းမြို့သိမ်းတိုက်ပွဲဖြစ်လာတော့မည်ဟုစစ်ကြေညာခဲ့သည်။ဆက်လက်ပြီးမုံမြို့မှအဓိကစစ်စခန်းများအလုံးကို KNLA PDF တိုက်ခိုက်ထိန်းချုပ်ထားစွဲအကြောင်းအရာကိုတင်ဆက်ပေးပါမယ်။ပဲခူးတိုင်းကြောင်တီမြို့နယ်မုံမျိုးရှိစစ်ကောင်စီအဓိကတပ်စခန်းများအလုံးကို KNU KNLA PDF ပူပေါင်းတပ်များကထိန်းချုပ်ထားနိုင်ပြီဖြစ်ပြီးစစ်ကောင်စီတပ်ကတပ်ကူပို့နေသောကြောင့်တိုက်ပွဲများဖြစ်ပွားနေစေဖြစ်ကြောင်းအမှတ်နှစ်စစ်ဒေသခွဲပဲခူးတိုင်းတာဝန်ရှိသူတို့ကပြောသည်ယနေ့ဒီဇင်ဘာလ4ရက်နေ့နနက်10နာရီခန့်အချိန်တွေကိုမေးမြန်းရာမုံမျိုးရဲ့အဓိကကြတဲ့နေရာတွေအလုံးကိုကျွန်တော်တို့ထိန်းချုပ်ထားပြီးပါပြီဟု၎င်းကပြောသည်ပဲခူးတိုင်းကြောင်ကြီးမျိုးနဲ့ရှိမုံမျိုးမှာချင်းမြန်တရင်ခမရ969နဲ့မုံမျိုးရဲ့စကန်ကို KNLA PDF ပူပေါင်းတပ်များကဒီဇင်ဘာလ2ရက်ညတကောင်တွင်စတင်တိုက်ခိုက်ခဲ့ခြင်းဖြစ်သည့်ယမန်နေ့ကတနေကုန်တိုက်ပွဲပြင်းထန်ခဲ့ပြီးယနေ့နံနက်အထိတိုက်ပွဲဆက်လက်ပြင်းထန်နေသည်ဟုသိရသည့်စစ်ကောင်စီဘက်ကလည်းမုံကိုအင်အားသုံးပြီးပြန်တိုးဝင်နေတဲ့အခြေအနေတွေကတော့တိုက်ပွဲပြင်းထန်နေသေးပါပဲဟုအမှတ်နဲ့စစ်ဒေသခွဲပဲခူးတိုင်းတာဝန်ရှိသူကရှင်းပြသည်ကရင်မျိုးသားလူမျိုးရေးတမတော် KNLA ဗဟိုဌာနချုပ်ကလည်းမုံမျိုးတိုက်ပွဲနဲ့ပတ်သက်၍ယမန်နေ့ညတွင်တရင်ထုတ်ပြန်ရာကရင်မျိုးသားစီယုံကန်ယူတပ်မဟာ3ညောင်လေးပင်ခိုင်မုံမြို့နယ်ရှိစစ်ကောင်စီတပ်ခမရ969တရင်အားဝင်ရောက်တိုက်ခိုက်သိမ်းပိုက်စဉ်စစ်ကောင်စီအားလေးချောင်းဖြစ်ကိုပေးတိုက်ခိုက်မှုအကြိမ်30ကျော်ပြုလုပ်ခဲ့သည်ဟုဖော်ပြထားသည်။ဒီဇင်ဘာလ2ရက်ညတကောင်မှစ၍ကန်ယူလက်အောက်ခံ KNLA တပ်မဟာ3တပ်မဟာ10တပ်မဟာ5ရုံးမစစ်ကြောင်းစစ်ကြောင်းနှင့်စစ်ကြောင်းလေးစစ်ကြောင်း5တို့ပူးပေါင်းကထိုးစစ်ဆင်တိုက်ခိုက်ခဲ့သည်ဟုပါရှိသည်။အဆိုပါပူပေါင်းတပ်များသည့်စစ်ကောင်စီခမရ969 590မုံရဲစခန်းတာစီကျေးရွာမုံတရာနေရာလေးခုကိုတပြိုင်တည်းဝင်ရောက်တိုက်ခိုက်ခဲ့ခြင်းဖြစ်သည့်ခမရ969တရားဝင်ရောက်တိုက်ခိုက်သိမ်းပိုက်သည့်ဖြစ်စဉ်တွင်စစ်ကောင်စီတပ်သည်ဒီဇင်ဘာလ3ရက်မနက်အစောနှစ်နာရီမှညနေပိုင်းထိတိုက်လေရင်ရဟယင်ကြီးစားကင်းထောက်လေရင်များအုံပြုပြီး32ချိန်ထက်မနည်းပုံကျဲတိုက်ခိုက်မှုများလှုပ်ဆောင်ခဲ့ကြောင်း KNLA ကထုတ်ပြန်ထားသည့်သို့သောတိုက်ခိုက်မှုကြောင့်ထိခိုက်ကြဆုံးပျက်စီးမှုခြေနေများကိုဖော်ပြထားခြင်းမရှိပေ။အပိနောက်ဆင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်။